အားလုံးမင်္ဂလာပါဒီနေ့သင်မယ့်သင်ခန်းစာကတော့ KG+12 စနစ်သစ် Grade 10ဇီဝဗေဒအခန်းတည်းစာမျက်နှာ73မှာပါရှိတဲ့ Vertebrate လို့ခေါ်တဲ့ကျောရှိသတ္တဝါများအကြောင်းပဲဖြစ်ပါတယ်အဲ့တော့ဆရာမတို့ရှိကပြောခဲ့တဲ့เนาะဒီသင်ခန်းစာရဲ့ခေါင်းစဉ်က Vertebrate လို့ခေါ်လိုက်တယ်เนาะအဲ့တော့ Vertebrate ဆိုတဲ့ဒီပေကကျောရှိသတ္တဝါများနောက်တနည်းပြောမယ်ဆိုရင် Animal with Vertebra Column အတန်းနဲ့နားထောင်เนาะ Vertebra Column အဲ့တော့ကိုရိုးရိုးအင်္ဂလိပ်စလုံးနဲ့ဆိုရင် backbone ဗမာလိုကတော့ကြောရိုးလို့အဓိပ္ပာယ်ပြန်အဲ့ဒီ vertebrate တွေကိုစုထားတဲ့အုပ်စုကိုကြတော့ vertebrator တနည်းအားဖြင့် phylum chordata လို့ခေါ်တယ်ပြီးတော့အဲ့တော့ဆင်မဒီမှာဆက်ဆက်ချင်းပုံတပုံပြထားမယ်အဲ့ဒီပုံကတော့ဘာလဲဆိုတော့လူတယောက်ကိုနောက်ကျောကနေကြည့်ထားတဲ့ပုံအဲ့တော့အဲ့ဒီမှာနောက်တစ်ခုဒါရီယာဆင်မဘူးတုဒ္ဒအနေနဲ့ပြောနေတာနော်နံပါတ်တွေတွေ့လား7တို့12တို့စသဖြင့်တွေ့ရမယ်။အဲ့ဒါတွေကဘာတွေလဲဆိုတော့ဒီကြောရိုးတိုင်းမှာဘာတွေနဲ့ပြုလုပ်ထားလဲဆိုတော့ကြောရိုးဇစ်ကလေးတွေနဲ့ပြုလုပ်ထားတယ်။ဟုတ်နော်။အဲ့တော့7ဆိုတာကကြောရိုးဇစ်အရေအတွက်။အဲ့တော့အဒီတွေက Survivor 11ဘိုင်းမှာကြောရိုးဇစ်9ဆစ်ရှိတယ်လို့ပြောလိုက်တာ။အဲ့ဒီလိုပဲ Thoracic ရင်ပိုင်းဘိုင်းမှာကြောရိုးဇစ်10ဆစ်ရှိတယ်။ Lumbar ခါဘိုင်းမှာကြောရိုးဇစ်5ဆစ်ရှိတယ်။ Sacrum လို့ခေါ်တဲ့မိညောင်ရိုးဘိုင်းမှာနော်ကြောရိုးဇစ်5ခုရှိတယ်။ဒါပေမဲ့အဲ့ဒီ5ခုကအစ်လိုက်တင်းတင်းရှားရှားမတွေ့ရဘဲနဲ့ Few ဆိုတဲ့ဒီပေကပါလေပူနေတယ်။အဲ့တော့ဒီဘက်ကပုံကြည့်လိုက်ရင်တွေ့လိမ့်မယ်။ဟုတ်ပြီနော်။ဒီမှာမင်းတို့အစ်စ်တီလိုက်တွေ့ရတယ်။သို့တော့ဒီနေရာမှာ5ဆစ်ကပူပြီးတော့အပြားကြီးတပြားလို့ဖြစ်တယ်။အဲ့ကြောင့်ဒီမှာ5 Fews လို့ရေးထားတယ်။နောက်ပြီးတော့ဒီဘက်မှာ coccyx နော် coccyx က4ဒီမှာပါရေးထားလေ fuse ဒီမှာလဲအစ်စ်၄စစ်ကနေပါဖြစ်နေလေပူနေတာအဲ့တော့လူတင်လားဆိုတော့မဟုတ်ဘူးဒီမှာလူ note တိုက်တော်က mammals မှာလဲကြောရိုးတိုင်ရှိတယ်ငှက်တွေမှာလဲကြောရိုးတိုင်ရှိတယ်ငါးတွေမှာလဲကြောရိုးတိုင်ရှိတယ်ဒါကတွားတွားတော်ကမွေနော်စတဲ့တွားတွားတော်ဝါတွေမှာလဲကြောရိုးတိုင်ရှိတယ်ဒါကဖားကဲ့သို့သောရေနေကုန်းတွေတော်ဝါတွေမှာလဲကြောရိုးတိုင်ရှိတယ်ဆိုပြီးတော့ဆရာမအခု vertebrate 5မျိုးစလုံးနော်ကြောရိုးရှိတော်ဝါ5မျိုးစလုံးမှာနော်ကိုယ်ထဲမှာရှိတဲ့ကြောရိုးတိုင်တွေရဲ့ပုံတွေကိုပြထားတာဖြစ်ပါတယ်ဟုတ်ပြီနော်ကဲဒါဆိုဆက်ပြီးတော့နောက်တစ်ခုဆက်အစ်တက်သွားလဲရအောင်ကြောရိုးရှိတော်ဝါတွေမှာတွေ့ရမယ် characteristic လို့ခေါ်တဲ့ weak data လက္ခဏာတွေအကြောင်းပြောရမယ်ကဲဒါကတော့ဗာလဲဆိုတော့ဒီလုံလုံ embryo ကနေပြီးတော့တဖြည်းဖြည်းနဲ့ဖွံ့ဖြိုးလာရင်ဒီလိုတည်သားအဆင့်ရောက်လာလိမ့်မယ်ဒီလိုတည်သားအဆင့်ရောက်လိမ့်မယ်ဒီမှာမျက်လုံးနဲ့ဟုတ်ပြီနော်ဒီနေရာတွေမှာနှောင်ကြလို့ရှိရင်အုံနောက်တွေပါပြီးပေါ်လာမှာဟုတ်ပြီနော်ကဲအဲ့တော့အဲ့ဒီတည်သားအဆင့်မှာဘာတွေရှိလဲကြည့်ရအောင်ဟောဒီအဝါရောင်နဲ့စွဲထားတဲ့အပိုင်းကိုတဲ့နော် nerve cord နော်ကြောဘက် nerve cord လို့ခေါ်လိုက်တယ်အဲ့တော့သူကဘာဖြစ်လာမယ့်အပိုင်းလဲဆိုတော့သူကနောက်ကြောရိုးကြောရိုး nerve ကြောမကြီးဆိုပြီးတော့ဖြစ်သွားလိမ့်မယ်။ကဲအဲ့ဒါပြင်ဒီမှာအနီရောင်နဲ့ဆွဲထားတဲ့အပိုင်းလေးနာမည်ကဘာလဲ notochord ။အဲ့တော့အဲ့ notochord ဆိုတာဘာလဲဆိုတော့ဒီ embryo ကိုနော်ဒါ embryo တတိသားအဲ့ဒီတတိသားကိုထောက်ကန်ပေးထားတဲ့အယိုးနုနဲ့လှုပ်ထားတဲ့အချောင်းလေးတစ်ချောင်း။အဲ့တော့အယိုးနုလေးဖြစ်တဲ့ကြောင်သူကမမာဘူးမတောက်ဘူးသူကဘာဖြစ်လဲပျော့ပြောင်းနေကိုယ်လိုညစ်လို့ရတယ်အဲ့ဒီဟာကနော်အဲ့ဒီအနီရောင်နဲ့ဆွဲထားတဲ့နိုတိုကော့ကဘယ်အလွှာနေဖြစ်ပေါ်လာလဲဆိုတော့အခုပြောလိုက်တဲ့အက်တိုဒန်မီဆိုဒန်အန်တိုဒန်နဲ့ကအလေလွှာမီဆိုဒန်ကနေပြီးတော့ဖြစ်လာတာဖြစ်တယ်အဲ့ဒီနိုတိုကော့ကနောက်တစ်ချိန်ကြာလို့ရှိရင်နော်နောက်တစ်ချိန်ကြာလို့ဒီအမ်ဘရီယိုကနောက်တစ်ချိန်ကြာရင်အကောင်ဖြစ်သွားပြီနော်အဲ့ဒီအကောင်ဖြစ်သွားတဲ့အခါမှာအဲ့ဒီနိုတိုကော့ကဘာရဲ့ဒစိမ့်တွေဒေတာဖြစ်သွားလဲဆိုတော့ကြောရိုးတိုင် vertebral column ရဲ့ဒစိမ့်တွေတရားဖြစ်သွားတယ်။ကဲဟုတ်ပြီ။ကဲဒါဆိုရင်ဒီအဝါရောင်ကရောဒီအဝါရောင်ကဘာလဲ hollow hollow ဆိုတာအခောင်းဘွတ်အထင်းထဲမှာပါတဲ့ nerve cord nerve ကြောမာကြီးအာယုံကြောမာကြီး။သူကနောက်တစ်ချိန်ကြာလို့ရှင်နော်ဒီဒေတာတဖြစ်ရဖွံ့ဖြိုးလာရင်နောက်တစ်ချိန်ကြာရင်ဒီရှေ့ပိုင်းကအုံနောက်ဖြစ်သွားလိမ့်မယ်။ဟုတ်ပြီနော် hollow ဒီနောက်ပိုင်းကတော့ဘာဖြစ်သွားမလဲကြောရိုးတိုင်ထဲမှာပြေးနေတယ်နောက်ကြောမာကြီးဆိုပြီးတော့ဖြစ်သွားလိမ့်မယ်။ဒီဥစ္စာကတော့ဘာလဲဆိုတော့ဒီ embryo ကနေပြီးတော့နောက်တစ်ချိန်ဒီလိုအကောင်တကောင်ဖြစ်သွားတဲ့အခါမှာနော်ဒီအစိပ်ပိုင်းတွေကနေဘယ်လိုပြောင်းသွားတယ်ဆိုတော့ပြောထားတာ။အဲ့တော့ပြန်ပြောမယ်နော်ဒီအနီရောင်နဲ့ဆွဲထားတဲ့နူတိုကော့တီဟောဒီကြောရိုးတိုင်း vertebral column ရဲ့ဒစိမ့်တွေသာဖြစ်သွားမယ်။ဟောဒီအဝါရောင်နဲ့ဆွဲထားတဲ့ nerve ကော့တီဒီဘက်မှာကျတော့အမဲရောင်နဲ့ဆွဲထားတဲ့ဘာကြီးဖြစ်သွားမလဲ။ nerve ကြောမှာ spinal cord ဆိုပြီးတော့ဖြစ်သွားလိမ့်မယ်။
ကဲဒါအပြင်နောက်ထပ်ဒီမှာတွေ့လားဒါလေးတွေအဲ့ဒါဘာလဲဆိုတော့ pharyngeal pouches လို့ဒီမှာရေးထားတယ်အမှန်တကယ်ကတော့အဲ့ဒါဘဟက်နော် pharyngeal gills လို့ခေါ်တဲ့ဘဟက်ကလေးဒါပေမဲ့အဲ့ဒီဘဟက်ကလေးတွေကနော်မွေးရနီးကျလို့ရှိရင်ဒါတွေကပျောက်သွားလိမ့်မယ်နော်ပျောက်သွားပြီးတဲ့အခါမှာသူတို့နေရာမှာဗာနဲ့အစားထိုးလိုက်လဲဆိုတော့အဆုတ်နဲ့အစားထိုးလိုက်မှာရမယ်နော်ကဲဒါဆိုရင်ဆက်ပြီးတော့တွားရအောင်စလုံးလေးတွေပြောပြီးတဲ့နောက်မှာအဲ့ဒီစလုံးလေးတွေပါတဲ့စာပိုက်နော် characteristics of phylum chordata vertebrata လို့ခေါ်တဲ့ကြောရွရှိသတ္တဝါတွေအားလုံးရဲ့ဝိသေသလက္ခဏာများအကြောင်းကိုဖတ်ကြည့်အောင်အဲ့တော့နံပါတ်1ချက်က bilateral symmetry ဒါရှိရရှင်းခဲ့ပြီးပြီတခါ3 cell layer เนาะတည်သားအဆင့်မှာ cell အလွာ3လာရှိတယ်နာမည်တွေပါလဲ ectoderm mesoderm endoderm ပြီးတဲ့အခါမှာ dorsal ဆိုတာကြောကုန်းဘက်မှာကြောရိုးကြောဘက်မှာရှိတော့ hollow ဆိုတဲ့နေဘေးကအခေါင်းဘွား nerve cord ဆိုတာအာယုံကြောမှကြီး nerve ကြောမှကြီးလဲပြန်ကြတယ်ဟုတ်ပြီเนาะအဲ့တော့ကြောဘက်မှာတဲ့အခေါင်းဘွားနောက်ကျောမကြီးတနည်းအားဖြင့်အာယုံကျောမကြီးလည်းရှိတယ်။ကဲပြီးတဲ့အခါမှာ note cord pharyngeal gizlets and tail အလုံးပေါင်းသုံးခုနော်။ note cord ဆိုတာလည်းရှိမှရှင်းခဲ့ပြီလား။ဟုတ်ပြီနော် note cord ဆိုတာအယုံနုနဲ့ပြုလုပ်ထားတဲ့အချောင်းလေးတစ်ချောင်း။တခါ pharyngeal gizlets ဆိုတဲ့ဒီဘက်က pharynx labina မှာရှိတဲ့ဘဟက်အကွဲချောင်းလေးတွေ။တခါ tail ဆိုတာကအမှီနော်အဲ့ဒီသုံးခုအဲ့ဒီသုံးခုဟာတဲ့embryo တည်သားတွေမှာရှိတယ်။เนาะအဲ့တော့တော်တော်များများဒီကြောရိုးရှိတည်သားတွေကမွေးကန်ဤမှာเนาะအမိရဲ့ byte ထဲမှာမွေးကန်ဤရောက်လာပြီးဆိုလို့ရှိရင်အဲ့ဒီ pharyngeal gizlet တွေ notochord တွေ tail တွေကဖြောက်ွယ်သွားမယ်။เนาะဒါပေမဲ့တချို့ကတော့ tail ဆက်ရှိသေးတာပေါ့เนาะ။ဒါပေမဲ့အစ်စ်နှိမ့်နဲ့เนาะအစ်စ်နှိမ့်နဲ့ကြောရိုးရှိတည်သားတွေမှာဆိုရင်တော့တက်ကြီးကောင် adult เนาะ adult ဆိုတာတက်ကြီးကောင်တက်ကြီးကောင်ရောက်တဲ့အထိအဲ့ဒီအစိပ်ပိုင်းကြီးရှိသေးတယ်တဲ့။ရမယ်နော်။ကဲနောက်တစ်ခု most body divided into head trunk tail အဲ့တော့ခန္ဓာကိုယ်ကိုများသောအပြင် head ခေါင်းပိုင်း trunk ကိုယ်ထဲပိုင်း tail အမိပိုင်းရယ်ဆိုပြီးတော့သုံးပိုင်းခွဲခြားထားတယ်။ဒါက characteristic ဖြစ်ပြီးတော့အခုဆရာမတို့ဘာဆက်သွားမလဲဆိုတော့ဒီကြောရိုးရှိသတ္တဝါတွေအားလုံးကို group အဓိက5ခုခွဲခြားထားတယ်။fish ငါးတွေတကအင်ဖီဘီယန်ဆိုတာကเนาะအဖားတို့เนาะနောက်တကရေပုတ်တင်တို့ကဲ့သို့သောရေနေကုန်းတွေသတ္တဝါတွေနောက်တက reptile ဆိုတာဘာလဲဆိုတော့မွေတို့လက်တို့မြေချောင်းတို့เนาะအဲအဲ့လိုတွားတွားသတ္တဝါတွေက reptiles နောက်တက birds เนาะ birds ကဘာလဲဆိုတော့ငှက်တီချက်တွေနောက်တက mammal ဆိုတာကလူတွေအပါအဝင်နှုတ်တိုက်သတ္တဝါတွေဆိုပြီးတော့အားလုံးပေါင်း5ခုခွဲခြားထားတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီ5ခုရဲ့ characteristics တွေကိုတစ်ခုချင်းစီတွားတော့အခုပထမဦးဆုံးကြောရွရှိသတ္တဝါတွေတဲကเนาะပထမဦးဆုံးလာတဲ့ကြောရွရှိသတ္တဝါက fishes ငါးတွေအကြောင်းဆိုတော့ဒီငါးရဲ့ characteristics เนาะအကြောင်းကိုကြည့်အောင်အဲ့တော့ငါးတွေဟာတဲ့ vertebrates with scaly skin scale ဆိုတာကအကြီးကုန်ရွှေငါးလေးရဲ့ပုံကအညွန့်နေကြည့်လိုက်မယ်ဆိုရင်เนาะငါးရဲ့တကိုယ်လုံးမှာနော်တကိုယ်လုံးဆိုတာအမီးတော့ဘာလို့မပအောင်နော်အမီးနဲ့ခေါင်းနဲ့မပါဘဲနဲ့သူ့ရဲ့ကိုယ်ထဲမှာအကြီးကိုနေနဲ့ဖုတ်အောင်ထားတာကိုတွေ့ရမယ်နော်အဲ့တော့ scaly skin ဆိုတဲ့အဓိပ္ပာယ်ကကြီးကိုများပါတဲ့အရည်ပြားရှိတဲ့ကြောရွရှိသတ္တဝါတွေဖြစ်တယ် except မှလွဲ၍ a few တချို့နည်းနည်းပါးပါးကတော့ scaleless အကြီးကိုမရှိဘူးတဲ့အဲ့တော့မင်းတို့စဉ်းစားကြည့်ပေါ့နော်ဘင်ငါးတွေဟာအကြီးကိုမရှိလဲဆိုတာမင်းတို့သိတယ်နော်အဲ့တော့မင်းတို့လေ့လာကြည့်ပါကဲဒါက live in water ငါးရေထဲမှာနေတယ်အဲ့တော့ငါးရေထဲမှာနေတယ်ဆိုတော့ for swimming ရေကူးဖို့အတွက်သူတို့မှာဘာတွေရှိရမလဲ fins ဆိုတာစူးတောင်တွေအဲ့တော့ဒီဘက်ကရွှေငါးပုံမှာဆိုလို့ရှိရင်အမီးစူးတောင်ကြောစူးတောင်ဟုတ်ပြီနော်ဒါကရင်ဘတ်မှာရှိတဲ့ရင်စူးတောင်ဒါကတင်ပါစူးတောင်အိုစူးတောင်စသဖြင့်စူးတောင်တွေပေးထားတယ်အဲ့ဒါတွေအလုံးကဘာလို့ဖို့လဲရေကူးဖို့နော်တချို့စူးတောင်တွေကဘေကွိညာကွိနော်ကွိဖို့အတွက်သုံးတယ်တချို့စူးတောင်တွေကိုကြတော့ရှေ့ကိုသွားဖို့အတွက်သုံးတယ်နော်ရှေ့ကိုရေကူးသွားဖို့အတွက်သုံးတယ်ကဲအဲ့ဒါပြင်ရေထဲမှာနေတယ်ဆိုတော့ရေထဲမှာပျော်ဝင်နေတဲ့နော်အောက်ဆီဂျင်ကိုစုပ်ယူဖို့အတွက်သူတို့ဟာအဆုတ်နဲ့အသက်ရှူလို့မရဘူးနော်အဆုတ်ကရေဝင်လို့မရတယ်
အင်္ဂါနော်အဲ့ဒီကြောင့်သူတို့ကဘာနဲ့ရှူရလဲဆိုတော့ဘာနဲ့အောက်ဆီဂျင်ယူရလဲဆိုတော့ဘဟက်တီနဲ့အောက်ဆီဂျင်ယူရတယ်အဲ့တော့ have gills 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 ရပါလေဘဟက်အဲ့တော့ဒီပုံမှာဆိုရင်ကျမတို့ဒီမှာဘဟက်ဖုံ gill cover ဆိုတာတွေ့လားအဲ့ဒီဘဟက်ဖုံကအခုဒီဘက်မှာတစ်ဖက်ရှိသလိုဟိုဘက်မှာလည်းတစ်ဖက်ရှိတယ်အဲ့တော့ကိုမင်းတို့ဆွဲခွာကြည့်လိုက်မယ်ဆိုရင်အဲ့ဒီဘဟက်ဖုံရဲ့အောက်မှာနော်တစ်ဖက်တစ်ချက်မှာအနီရောင်ဘဲဟက်အမြင်လေးပြားစီလေးပြားစီရှိတာကိုတွေ့ရမယ်เนาะဘဲဘက်မှာလေးပြားညာဘက်မှာလေးပြားဟုတ်ပြီအဲ့တော့ဒီဓာတ်ပုံကဘာလုပ်ထားရလဲဆိုတော့အဲ့ဒီအပြားလေးပြားကိုပြထားတာဒီမှာကြည့်တစ်ပြားနှစ်ပြားသုံးပြားလေးပြားဒီဘက်မှာလည်းအဲ့တိုင်းပဲလေးပြားမြင်တဲ့အတိုင်းပဲဒီဥစ္စာကဘဲဟက်เนาะတွေးကြောတွေအများကြီးရှိတဲ့ကြောင့်ဘဲဟက်ကဘာရောက်ဖြစ်နေလဲအနီရောက်ဖြစ်နေတယ်ဟုတ်ပြီအဲ့တော့ဒီဘဟက်ရဲ့တောင်ဝင်ကရေထဲမှာပြုတ်ဝင်နေတဲ့အောက်ဆီဂျင်ကိုသူဘာလုပ်တာလဲဆုတ်တယ်အဲ့ဒါအပြင်ခန္ဓာကိုယ်ကနေထုတ်တဲ့ကာဗွန်ဒိုင်ဆိုက်ဓာတ်ငွေကိုရေထဲကိုပြန်ထုတ်ပေးတယ်ဟုတ်ပြီနော်အဲ့တော့ gills နဲ့သူကဓာတ်ငွေအလေးအလေးလုတ်တယ်ကဲနောက်ပြီးရင်ဒီစလုံး point kilothermic တဲ့ POI point KILU က kilo ပေါ့နောက်က thermic point kilothermic ပြန် point kilothermic ဆိုတဲ့အဓိပ္ပာယ်ကဒီငါးတွေဟာအဲ့သူတို့အပြင်ဘက်မှာရှိတဲ့ရေရဲ့အပူချိန်ကိုလိုက်ပြီးတော့သူတို့ရဲ့ခန္ဓာကိုယ်အပူချိန်ကလည်းအတက်အကျအပြောင်းလဲရှိတယ်။အပြင်ဘက်ကရေထဲမှာ temperature တက်လာရင်ငါရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ body temperature ကလည်းတက်လာတယ်။အပြင်ဘက်ကရေရဲ့ temperature ကျသွားရင်ငါရဲ့ body temperature ကလည်းလိုက်ပြီးတော့ဘာဖြစ်လဲကျတယ်။အဲ့တော့အပူအေးကိုတသမတ်ထင်းမထိန်းနိုင်ပေနဲ့ပတ်ဝန်းကျင်ကိုလိုက်ပြီးတော့ပြောင်းလဲရင်အဲ့ဒီတတဝါတွေကိုဘာကောလဲ point kilothermic ဗမာလိုတွေးအေးတတဝါလို့ပြန်ထားတယ်။အေးအဲ့ဒီမှာတချို့ကျောင်းသားတွေကတွေးအေးတတဝါဆိုတာကိုသူတို့ကတွေးတွေကအေးဆက်နေတယ်လို့ထင်ကြတယ်မဟုတ်ဘူးနော်။ပတ်ဝန်းကျင်ရဲ့အပူချိန်ကိုလိုက်ပြီးတော့အပြောင်းလဲရှိရင်ဘာလို့ခေါ်လဲ point kilothermic ဟုတ်ပြီ။ကဲဒီက example အနေနဲ့ပေးထားတာက bony fish အယိုးမှာငါနောက်တစ်ခုက cartilaginous fish ပြန်ထောက်မယ် cartilaginous fish ကအယိုးမှာအယိုးနုငါအဲ့တော့အယိုးနုငါဆိုတာဘယ်လိုဟာဒီပြောတာလဲဆိုတော့ငလိပ်ကြောက်တို့ငမန်းတို့နော်အဲအဲ့လိုငါတွေကို cartilaginous fish လို့ခေါ်တယ်နော်အဲ့တော့ဆီယမတို့နေ့စဉ်တွေ့နေတဲ့ဒီအခုပြထားတဲ့ရွှေငါတို့နောက်စားတဲ့ငါတွေဟာနော်များသောအားဖြင့်အဲ့ဒါပါတယ်လေ bony fish လို့ခေါ်တဲ့အယိုးမှာငါအမျိုးအစားလေးဖြစ်တယ်။ကဲဒါဆိုရင်ငါအကြောင်းပြပြီးဆိုတော့နောက်တစ်ဆင့်ဖြစ်တဲ့ဖားတို့ရေပုတ်တင်တို့ပါတဲ့ amphibian လို့ခေါ်တဲ့ရေနီကုန်းတွေတတဝါတွေအကြောင်းဆက်တရအောင်။ကဲဒါဆိုရင်ဆီယမတို့ဒုတိယအုပ်စုဖြစ်တဲ့နော် amphibian ဆိုတဲ့ဖားတွေနောက်ပြီးတော့ရေပုတ်တင်နေပါတဲ့အုပ်စုအကြောင်းပြောရအောင်အဲ့တော့ဒီစလုံးကိုကြည့်ပါ MV ဆိုတဲ့စလုံးနဲ့เนาะ BN ဆိုတဲ့စလုံးတွဲထားတယ်အဲ့တော့ MV ဆိုတဲ့အဓိပ္ပာယ်ကနှစ်ခုလုံးလို့အဓိပ္ပာယ်ရတယ်เนาะအဲ့တော့ဘာလို့နှစ်ခုလုံးလို့ဆိုတဲ့စလုံး MV ကိုသုံးရလဲဆိုရင်ဖားဟာသူဥသူသားလောင်းဘဝနဲ့เนาะဖားတကောင်မဖြစ်ခင်မှာပထမဆုံးဥတွေကနေထွက်လာတဲ့အခါမှာသားလောင်းเนาะအဲ့တော့သားလောင်းတတိယဖြစ်ဘာလို့ခေါ်လဲတက်ပိုးလို့ခေါ်တယ်နော်ဖလောင်းပေါ့နော်အဲ့ဒီဖလောင်းဘဝနဲ့သူကရေထဲမှာနေတယ်ပြီးတော့မှအဲ့ဒီရေထဲမှာနော်အဆင့်ဆင့်ရုပ်တွင်ပြောင်းလဲရုပ်တွင်ပြောင်းလဲပြီးတော့မှနောက်ပြီးတော့မှဖားဖြစ်ပြီးတော့မှဖားကြီးအဆင့်အနေနဲ့သူကကုန်းပေါ်တက်လာတယ်အဲ့တော့သူ့ရဲ့ဘဝစဝိုင်းတစ်လျှောက်လုံးမှာကြည့်မယ်ဆိုရင်ရေထဲမှာလည်းနေတယ်ပြီးတော့မှသူကကြံတဲ့အစိတ်ပိုင်းမှာသူကကုန်းပေါ်တက်လာတယ်အဲ့တော့သူကနေရနှစ်နေရစလုံးမှာနေတယ်ရေမှာလည်းနေတယ်ကုန်းမာလေးနေတဲ့ကြောင့်သူ့ကို MV BN ဆိုခေါ်တယ် MV ဆိုရတဲ့ဘေးကနှစ်ခုလုံးလို့ဒီပဲရတယ်ဟုတ်ပြီနော်ကဲအဲ့တော့ amphibian အဲ့တော့ amphibian နေမှာဘာတွေပါလဲ amphibian နေတဲ့မှာဘာတွေပါလဲဆိုတော့ဖားမျိုးစုံပါမယ်နောက်ပြီးတဲ့ခါမှာရေပုတ်တင်တွေပါမယ်ဟုတ်ပြီနော်ကဲအဲ့တော့ဒီပထမပုံပေးထားတဲ့ဥစ္စာဒီပုံကဖားတကောင်ရဲ့ဘဝဆက်ဝိုင်းပုံကိုပေးထားတာအဲ့ဒါလေးကိုနည်းနည်းလေ့လာပထမဖားနီးနဲ့ဖားမနေဟာရေကန်ဇက်နာမှာသူတို့ကမိလိုက်တယ်။မိလိုက်ပြီးတဲ့အခါမှာဖားမเนาะသူ့ရဲ့ဥတွေကိုရေဆက်ဆက်နာကကြောက်တုံးကြောက်ဆောင်နေသို့မဟုတ်လို့ရှိရင်ရေဆက်ဆက်နာမှာပေါက်နေတဲ့တစ်ပင်တွေရဲ့ပင်စည်တွေအရွက်တွေပေါ်မှာသူကသွားပြီးတော့ဥခဲ့တယ်။အဲ့တော့အဲ့လိုဥတဲ့အခါမှာအဲ့ဒီဥတွေတွေကပ်နေရအောင်ဆိုပြီးတော့အဲ့ဒီဥတွေမှာချွဲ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 เนาะတိတ်ပြီးတော့စီးကတ်တဲ့ပစ္စည်းတွေနဲ့အုပ်ထားတယ်အဲ့ဒါနဲ့သူကအဲ့ဒီနေရာတွေမှာတော့တိရွက်တို့ပင်စည်းတို့ကြောက်တုံးကြောက်ဆောင်တွေမှာသူကတွေ့ကပ်ပြီးတော့ဖားမကဥခဲ့တယ်နော်ပြီးလဲပြီးတော့ဖားမကထွက်သွားပြီကဲအဲ့ဒီခါမှာဥထဲကနေပြီးတော့ဖလောင်းလေးတွေပေါက်လာတယ်နော်အဲ့တော့ဖလောင်းလေးတွေကကြည့်လိုက်မယ်ဆိုရင်ငါးပုံစံလေးတွေနော်ငါးပုံစံလေးတွေသူကများသောအားဖြင့်မင်းမဲအယောင်လေးတွေရှိမယ်အဲ့တော့သူကငါးနဲ့တူတယ်ဆိုတော့
နော်ငါအတိတ်မေးသူကရေထဲမှာနေရတယ်အဲ့တော့အသက်ရှူဖို့အတွက်ဘေးကအောက်ဆီဂျင်ကိုတုံးရလေဆိုတော့ရေထဲမှာပျော်ဝင်နေတဲ့အောက်ဆီဂျင်ကိုတုံးရတယ်ဟုတ်ပြီနော်အဲ့တော့ငါကဲ့သို့ပဲရေထဲမှာပျော်ဝင်နေတဲ့အောက်ဆီဂျင်ကိုယူဖို့အတွက်သူတို့မှာဘဲဟက်တွေရှိတယ်အဲ့တော့ဒီပုံကိုကြည့်လိုက်ပါဒီဘက်ကပုံအဲ့ဒါကတက်ပိုးလို့ခေါ်တဲ့ဖလောင်းတကောင်ရဲ့ပုံမြင်တဲ့အတိုင်းပဲဒီနေရာမှာတခုဟိုဘက်ချမ်းမှာတခုဟုတ်ပြီနော်ဒီပြီလေ gills လို့ခေါ်တဲ့ဘဲဟက်တွေရှိတယ်အဲ့တော့အဲ့ဒီ gills ဘဟက်တွေနဲ့ရေထဲမှာပျော်ဝင်နေတဲ့အောက်ဆီဂျင်ကိုယူတယ်ပြီးတဲ့အခါမှာသွေးထဲမှာရှိတဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုရေထဲကိုသူကပြန်ထုတ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဟောဒီဘဟက်ကနေပြီးတော့ဓာတ်ငွေလဲလှယ်ခြင်းကိုသူပြုလုပ်တယ်ညာမယ်နော်အဲ့တော့အဲ့ဒီရေထဲမှာတူနေနေတဲ့အချိန်အတွင်းမှာနော်သူကဘာလုပ်တယ်လဲဆိုတော့ရေထဲမှာရှိတဲ့ algae အပင်တွေကိုသူစားမယ်ဒါမှမဟုတ်လို့ရှိရင်ရေထဲမှာရှိနေတဲ့เนาะအပင်တီးတီးအစိတ်အပိုင်းလေးတွေသူစားတုံးမယ်အဲ့တော့သူတဖြည်းဖြည်းနဲ့ကြီးလာเนาะအဲ့တော့တဖြည်းဖြည်းကြီးလာတဲ့အဲ့ဒီအချိန်အတွင်းမှာသူကရုပ်တွင်ပြောင်းလဲလာဟုတ်ပြီအဲ့တော့ရုပ်တွင်ပြောင်းလဲလာတယ်ဆိုတာကိုเนาะအင်္ဂလိပ်လိုမျိုးဒီစလုံးမှတ်ကိုမှတ်ထားရမယ်ဘာလို့ခေါ်လဲဆိုတော့ metamorphosis လို့ခေါ်တယ်ပြန်ပြောမယ်ဘာလို့ခေါ်လဲ metamorphosis metamorphosis ဆိုတာဘာဖြစ်လဲအတွင်ပြင်ပြောင်းလာတာကဲအဲ့တော့ဘာဒီပြောင်းလဲကြည့်အဲ့တော့ရုပ်တင်ပြောင်းရင်စတင်နေနောက်ချီတွေဖွင့်ပြိုးလာတယ်ပြီးတဲ့အခါမှာဘဲဟက်တွေဆုတ်ယုတ်လာတယ်ဘာကြောင့်ဘဲဟက်ဆုတ်ယုတ်လဲအဲ့တော့မင်းတို့စဉ်းစား तू ကမကြာမီမှာ तू ကကုန်းပေါ်ရောက်သွားပြီအဲ့တော့ကုန်းပေါ်ရောက်တဲ့ဆိုရင် तू ကလေထဲကအောက်ဆီဂျင်ယူရမယ်ဆိုတော့ဘဲဟက်ကတုံးလို့မရတော့ဘူးအဲ့ဒီကြောင့် तू ကဘာကိုတုံးရတော့မလဲအဆုတ်ကိုတုံးရတော့မယ်အဲ့တော့ခန္ဓာကိုယ်ထဲမှာ तू ကအဆုတ်စပြီးတော့ဖွင့်ပြိုးလာတယ်အဲ့တော့ဘဲဟက်တွေဆုတ်ယုတ်ပြည့်တဲ့အခါမှာအဆုတ်တွေစတင်ဖွံ့ဖြိုးလာတယ်။အဲ့ဒီချိန်တွင်းမှာနောက်ခြေတောက်ရောရှေ့ခြေတောက်ရောခြေလက်နှစ်စုံဖွံ့ဖြိုးလာတယ်။ရမယ်နော်။ကဲပြည့်တဲ့အခါမှာယခုအချိန်ကြီးတို့မှာတွေ့လားဗာလိရှိနေတယ်အမီလေးရှိနေတယ်။အဲ့ဒီအမီကတဖြည်းဖြည်းနဲ့တိုဝင်တိုဝင်တိုဝင်သွားမယ်။အဲအဲ့ဒီခါမှာဒီအမီမှာရှိတဲ့ cell တွေကနေပြီးတော့အာဟာရတွေကိုဒီဖားကနေပြန်တုံးလို့ရတယ်။ဟုတ်ပြီနော်အဲ့တော့ကြာရှိနေသေးတော့အမိကပြောက်ွယ်သွားတယ်ပြီးတော့ဆက်လက်ကြီးထွားပြီးတော့မှတက်ကြီးကောင်အွေရောက်တော့မှအဲ့ဒီရေထဲမှာနေရနေကုန်းပေါ်ကိုတက်လာတယ်ဟုတ်ပြီနော်အဲ့တော့အားလုံးပေါင်းဒီဘဝဆုတ်ဝိုင်းကြီးတစ်ခုလုံးဟာတဲ့နော်ဖားအမျိုးအစားကိုလိုက်ပြီးတော့ဆက်နှစ်ပတ်ကနေပြီးတော့16 18ပတ်လောက်ထိသွားကြတယ်အဲ့တော့ amphibian ဆိုတာပါလေကြောကြိုးရှိတဲ့ဝါးတွေဖြစ်တယ် moist အရေပြားဆူဆွတ်တယ်ပြီးတော့ scaleless အရေပြားမှာအကြီးကွန်မရှိရဘူး။ကဲအဲ့မှာတစ်ချက်ပြောမယ်။ဒါလေးကလည်းမင်းတို့မှတ်သားစေရပဲ။ဟုတ်ပြီနော်။ဖားကကုန်းပေါ်ရောက်လာရင်ဗာနဲ့အသက်ရှူတယ်လို့ပြောထားလေအဆုတ်။ဟုတ်ပြီနော်။ဒါအပြင်နော်ကဲဒါဆိုရင်ရေထဲကိုမင်းတို့မြင်တဲ့အချိန်ဖားကရေထဲကိုခုန်ဆင်းသွားတယ်။ဒိုင်မင်ထိုးဆင်းသွားတယ်။မင်းတို့မြင်နေတယ်ရေငုပ်သွားတယ်မင်းတို့မြင်နေရတယ်။ဒါဆိုရင်စိုးသူကပြောထားတယ်အဆုတ်ထဲကိုရေဝင်လို့မရဘူးလို့ပြောထားတယ်။အဲ့တော့ဒီဖားဟာရေထဲကိုရောက်သွားရင်ရေငုပ်သွားရင်သူအဆုတ်ကိုတုံးလို့မရတော့ကဲအဲ့ဒီတော့စဉ်းစားကြည့်ဘာအစိတ်အပိုင်းနဲ့သူကအောက်ဆီဂျင်ကိုယူရတော့မလဲဘယ်ဟက်လည်းမရှိတော့ဘူးနော်ဘယ်ဟက်လည်းမရှိတော့ဘူးအဆုတ်ကိုလည်းတုံးလို့မရတော့ဘူးဆိုတော့ဖားကဘာကိုတုံးလဲဆိုတော့အရေပြားကိုတုံးပြီးတော့အသက်ရှူတယ်ဟုတ်ပြီနော်အဲ့တော့ဖားရဲ့အရေပြားကိုဖားဟာခြောက်နေရမလားစိုးနေရမလားစဉ်းစားကြည့်နော်စိုးနေရမယ်ပြီးတဲ့အခါမှာသူ့မှာအကြီးကွန်ရှိနေရမလားအကြီးကွန်နေနဲ့အုပ်ထားတယ်ဆိုရင်သူဟာအပြင်ဘက်ကအောက်ဆီဂျင်နဲ့နော်ဒီအရေပြားထဲမှာရှိတဲ့တွေးကြောနေရဘလို့မှဆက်သွလို့မရတော့ဘူးအဲ့တော့သူဟာသူ့ရဲ့အရေပြား skillless ဘာဖြစ်ရမလဲအကြီးကွန်မရှိရအောင်ဟုတ်ပြီနော်အဲ့တော့ဖားကကုန်းပေါ်ရောက်လာတဲ့အခါဘာနဲ့အသက်ရှူမလဲစိုးသွမှာပြောတယ်အရေပြားနဲ့ပါအသက်ရှူမယ်အဆုတ်နဲ့လည်းအသက်ရှူမယ်ဟုတ်ပြီနော်အဲ့တော့သူ့ရဲ့အရေပြားဆူဆိုးရမယ်အဲ့ဒါကြမှာဓာတ်ငွေလဲလို့ရမယ်ပြီးတော့ skillless အကြီးကွန်နေမရှိရဘူးအကြီးကွန်နေရှိနေရင်အရေးပြားဟာလင်းနဲ့တွေ့မှာမဟုတ်ဘူးကဲနောက်တစ်ခု x ဥများကို laid ဥချတယ် in water ရေထဲမှာဥချတယ်အဲ့ဒီကမှာ lava ဘယ်လိုတန်ထွက်လဲ lava lava ဆိုတာသားလောင်းเนาะသားလောင်းအဲ့တော့အခုဖားအတွက်ကြတော့သားလောင်း lava ကတက်ပိုးလို့ခေါ်တဲ့ဗာလဲဖလောင်းလေးတွေအဲ့ဒီဖလောင်းလေးတွေကရေထဲမှာနေတယ်ပြီးတော့မှ metamorphosis ဆိုတာပါလေရုပ်တင်ပြောင်းမယ် into adult adult ဆိုတာတက်ကြီးကောင်เนาะအဲ့တော့ lava ကထက်ပိုး lava ကတားလောင်ပြီးတဲ့အခါမှာသူကတက်ကြီးကောင်ဖြစ်ကိုပြောင်းမယ်ကဲအဲ့တော့ lava တားလောင်အဆင့်မှာ gills ဘဲတွေနဲ့အသက်ရှူမယ်ဒါပေမဲ့ adult ကျတော့ lungs အဆုတ်နဲ့အသက်ရှူမယ်အဲ့
adult often တော်တော်အချင်းမကြာခဏဆိုသလို live on land ကုန်းပေါ်မှာနေကြတယ်။ point kilo tame point kilo tame ရှေ့မှာပြောခဲ့ပြီးခန္ဓာကိုယ်ပူချိန်ဟာတသမတ်ထဲမှာရှိပဲနဲ့ပြင်ပပဝန်းကျင်အခြေအနေကိုလိုက်ပြီးတော့အတက်အကျအပြောင်းလဲရှိတဲ့ example တွေပေးထားတယ် frog ဆိုတာဖာနော်တခါ newts salamander newts salamander ဆိုတာကိုနော်ဗမာလိုကတော့ရေပုတ်တင်လို့ပဲပြန်ထားတယ်ဒီဗီဒီယိုလေးကိုဆရာမ YouTube ကနေ download လုပ်ပြီးတော့ထည့်ပေးထားတယ်။ဘာကြောင့်လဲဆိုတော့เนาะဒီဗီဒီယိုလေးကိုသုံးပြီးတော့เนาะမင်းတို့အကြောင်းမှာ project အနေနဲ့လုပ်လို့ရတယ်။ကိုယ့်ရဲ့အကြောင်းကနေမှာเนาะဒီဖားကလေးတွေရဲ့လှုပ်လာမှုအစစ်စစ်ကိုเนาะငားကန်တီးတီးလေးပဲဖြစ်ဖြစ်ဒါမှမဟုတ်လေပလင်းခတ်ကြီးကြီးပေါ့เนาะဂျားလို့ခေါ်တဲ့ဖန်ပလင်းကြီးကြီးတစ်ခုကိုထားပြီးတော့เนาะအကြောင်းကနေမှာထားပြီးတော့လေ့လာနိုင်တယ်เนาะခုနှစ်ပတ်ကြာတယ်တဲ့အိတ်ကနေ frog ဖြစ်ပေါ်တဲ့ခုနှစ်ပတ်ကြာတယ်အဲ့တော့ဒီဥစ္စာ2013ခုမှာเนาะရိုက်ထားတဲ့ပုံဖြစ်တယ်เนาะအဲ့တော့2013ခုမှာရိုက်ထားတယ်အဲ့တော့သူက room temperature 20နဲ့เนาะသူကခုနှစ်ပတ်သူကသူ့ရဲ့အခန်းထဲမှာသူထားထားတာကိုသူဗီဒီယိုရိုက်ထားတာအဲ့တော့ day 1เนาะ day 1မှာတွေ့တဲ့အတိုင်းပဲဥရရဲ့ရေအတွက်ကယာနဲ့ချီပြီးတော့ရှိတယ်လို့ပြောထားတာ။ကဲအဲ့ဒီမှာတွေ့လား။ဆိုဥတလုံးကနေစပြီးတော့စကွဲပြီ။ဥလေးတွေစပြီးတော့ကွဲလာပြီ။ Neural fools ရေဥစားကသူတို့ရဲ့ nerve ကြောဖြစ်မဲ့နေရ။အဒုတိယနေ့မှာပဲစပေါက်နေပြီတဲ့။နော်။5 mm အရွယ်ရှိမယ်။အဲ့တော့ jelly လိုမျိုးအုပ်ထားတဲ့အခွန်ထဲကနေပြီးတော့အထဲထဲမှာသူတို့ကစထွက်ဖို့အတွက်ကြိုးစားနေကြပြီ။အဲ့တော့ဒါ day 3တော်တော်များများပေါက်ထွက်သွားပြီနော်။ဥတွေကနေပေါက်သွားပြီ။ဒါပေမဲ့အများကြီးလက်ကျန်နေသေးတယ်။အဲ့တော့ day 4ရောက်သွားပြီ။အဲ့ဒီမှာသူတို့ကအမီးနဲ့ဗဟက်နေနဲ့ပေါ်နေပြီ။နော်။အမီးနဲ့ဗဟက်နဲ့ပေါ်နေပြီ။ဟောဒီမှာလှုပ်နေပြီတွေ့လား။ဘဲကလေးတွေလည်းရှိလာပြီအဲ့တော့ဘဲကိုတေချာကြည့်အဲ့မှာသူပြထားတယ်ဘဲ gills ဆိုတာเนาะဘဲကိုပြထားတယ် day 5ပို့ပြီးတော့တွက်လာတယ်ခုနှစ်မီတာနေပြီးတော့ခုနှစ် 7 to 8 mm အရွယ် now day 6 6ရက်မြောက်နေ့ပို့ပြီးတော့မြန်လာတယ်တဲ့အဲ့တော့သူတို့ရဲ့ external gill ပေါ့နော်အဲ့ဒီပုံမှာအည်ပြားဆပြီးတော့အုပ်လာပြီအည်ပြားဆပြီးတော့အုပ်လာပြီ day 9နော်9ရက်မြောက်အဲ့ဒီအချိန်မှာဘဲဟက်တွေကိုမတွေ့ရတော့ဘူးတဲ့ဘာကြောင့်လဲဆိုတော့ဘဲဟက်ကိုသူကအပြင်ဘက်ကနေပြီးတော့အည်ပြားနဲ့အုပ်သွားပြီအဲ့မှာပါဇက်ကိုကြည့်နော်ဒါတပတ်ရှိသွားပြီတပတ်အရွယ်အဲ့မှာသူ့ရဲ့ပါဇက်ကလေးတွေ့လားအဲ့ဒီပါဇက်ကလေးနဲ့သူကဒီနေရံမှာသူကြည့်ရတော့ဒီဟိုရေကန်နေရမှာရှိတယ်ဟုတ်ဘူးချစ်စားနေလားဒါရှိရမြောင်းနေအရန်တက်ကြွတော့ရေကူးနေကြတယ်တဲ့ဆေးရမြောက်ပြီအဲ့ဒီချိန်မှာစနစ်ကနေ14 mm အရှည်ရှိနေပြီတဲ့ကဲအဲ့တော့ဘာလုပ်လဲဆိုတော့ तू ကဂေါ်ဘီဒုတ်လိုဟာမျိုး तू ကအရွက်ကလေးကို तू ပြုတ်ပြီးတော့ तू စကျွေးလာအဲ့ဒါမကင်နေမတန်ခင်တော့ကဒီဖလောင်းနေမှာသူတို့ကဥနှစ်ဆိုတာရှိတယ်အဲ့ဒီဥနှစ်ကြက်ဥမှာကြက်ဥနှစ်ပါလို့ပဲသူတို့မှာဥနှစ်ရှိတယ်တွေ့လားနှလုံးလေးခုန်နေတာကိုတွေ့ရတယ်အဲ့တော့အဲ့ဒီဥနှစ်နဲ့သူတို့ကစားနေကြတာဒါပေမဲ့အခုကျတော့ဥနှစ်လည်းကုန်ပြီဆိုတော့သူတို့ကအဲ့ဒီမှာအပြင်ဘက်ကအစာကိုစစားပြီအဲ့တော့ဒီမှာမွေးနေတဲ့လူဟာလေးကြည့်ရတာဘာခေါ်မလဲကဲဘိတ်ကဘာပါလေဂေါ်ဘီတုတ်ကိုသူကပြုတ်ပြီးတော့ကျွေးတာအဲ့ဒါဝိုင်းစားနေကြတာသူကကြီးထွားလာမှာဆိုတော့တော့တအားစားပါရကဲနှစ်စက်တည့်ရဲ့မြောက်နေ့အဲ့မှာအရန်ကြီးလာလို့တဲ့သူကဖယ်ပြရတယ်နောက်တခြားရေကန်လေးကိုပြောင်းထည့်ပေးလိုက်ရတယ်
25 mm ဒါဆိုရင်24ရဲ့ဖြစ်သွားပြီစားနေကြတော့အဲ့ဒီမှာနောက်ခြေတော့ပေါ်လာပြီးရဲ့နောက်ခြေတော့အဖူလေးတွေ့လားနောက်ခြေတော့ကလေးတွေမင်းတို့တွေ့ရမယ်26ရဲ့နောက်ခြေတော့ကိုအများချင်းချင်းရှောက်ရှောက်တွေ့နေရပြီ32ရဲ့30 mm နောက်ခြေတော့တွေ့လားအဲထဲမှာမြင်းနေရဒီအချိန်မှာအရန်ကြီးထွားလို့မြန်နေတဲ့အခုအကြီးဆုံးကောင်ဆိုရင်ね30 mm ကျော်နေ30 mm ဆိုတော့3 cm ပေါ့နော်ဒေး44ရဲ့မြောက်သူ့ရဲ့ပါဇက်ကိုကြည့်စားနေတော့နောက်ခြေတော့ကတော်တော်ရှည်လာပြီ40 mm အရှိအစားစားတာတဖြည်းဖြည်းနှေးလာပြီเนาะအစားစားတာလည်းနှေးနေနှေးလာနောက်ခြေတော့ကဒီထဲမှာနောက်ခြေတော့ကအထဲထဲမှာ59ရဲ့မြက်နောက်တဲ့နေ့အဲ့တော့နောက်ခြေတော့ထွက်မယ်နေရာမှာအဖူကြီးထွက်လာပြီနောက်ခြေတော့ကအော်ဒီမှာနောက်ခြေတော့ထွက်လာပြီဒီကိုဘီဘက်ကိုစားကြတော့တို့အခုချိန်မှာနောက်ခြေတော့နဲ့เนาะရှေ့အမိရာရှိတော့အမိတိုလာပြီတော့သူတို့အတစ်ပင်လေးပါထည့်ပြီးသားတယ်အဲ့တော့အပင်လေးပေါ်သူလာတက်တယ်အမိလေးတော့ရှိသေးတယ်အမီလေးရှိသေးတယ်။ကဲတော့သူကဒါလေးကိုဖမ်းပြီးတော့49ရဲ့မြောင်းနေပါ။နော်55ရဲ့မြောင်းကသူကတကယ်တဘာဝပဝင်းကြီးကိုသူကသူ့ရဲ့ငားကန်လေးတွေကနေပြီးတော့အပြင်ဘက်ကိုကန်လေးကိုသူစွတ်တော့ဖြစ်တော့။ကန်နေ။အော်လွတ်လိုက်။ဒါလေးတွေအနေနဲ့နောက်ကျနေတာ။ဖွင့်ပြဖို့နောက်ကျနေတဲ့ဟာလေး။အဲ့တော့သူလည်းအဲ့ဒါလေးတွေသွားပြီးဒီထဲမှာလာလွတ်ပလိုက်တယ်။ကဲအဲ့တော့ဒါမျိုးကိုမင်းတို့ဟောမှာလုတ်လို့ရတာပေါ့နော်။ကဲဒါဆိုရင်เนาะတတိယအုပ်စုဖြစ်တဲ့ reptiles လို့ခေါ်တဲ့တွားတော်တော်ဝါးတွေအုပ်စုသွားရအောင်။အဲ့တော့ဒါတွေအလုံးဟာเนาะဒီ reptiles တွေအလုံးဟာเนาะကုန်းပေါ်မှာအနေများတယ်ကုန်းပေါ်မှာပဲနေကြတယ်။ပြီးတဲ့အခါမှာသူတို့ကအဆုတ်နေပဲသူတို့ဟာလေထဲက oxygen တန်းဝင်ကိုယူတဲ့အတွက်သူတို့ရဲ့အရေသူတို့ကအရေပြားနဲ့အသက်မရှူကြဘူးနော်အဲ့တော့အရေပြားနဲ့အသက်မရှူတဲ့နော်မရှူတဲ့အတွက်သူတို့ရဲ့အရေပြားဟာဆူဆွတ်နေစရာမလိုဘူးနော်ဆူဆွတ်နေစရာမလိုဘူးဒါကြောင့်သူတို့ရဲ့အရေပြားဟာမဆူဆွတ်ဘူးဒါပေမဲ့သူတို့ဟာဘာရှိလဲအကြီးကုန်ကြီးရှိတယ်အဲ့တော့မင်းတို့မြင်တဲ့အတိုင်းပဲဒါကမွေရဲ့အကြီးကုန်နော်ဒါမွေနော်မွေရဲ့အရေပြားမြင်တဲ့အတိုင်းပဲဒီမှာအကြီးကုန်လေးအကြီးကုန်လေးကဲဒါကကြတော့နော်အပုတ်တင်ညို့အကြီးစားကြီးလေအဲ့တော့သူတို့မှလည်းကြည့်အရေကုန်နေနဲ့အုပ်ထားတယ်ကဲဒါဆိုလည်းကြည့်เนาะတာတိုဆိုတော့ဗာလေလေသူ့မှာလေခုန်ကြီးအပြင်သူ့ရဲ့ဒီမှာကြည့်เนาะသူ့ရဲ့ခြေထောက်တွေမှာเนาะသူ့ရဲ့ခြေထောက်တွေမှာလည်းဗာရီရှိလေအကြီးကုန်ကြီးရှိတယ်ဟုတ်ပြီအဲ့တော့ reptiles စီဟာတဲ့เนาะအခုပြောနေတဲ့တွားသားသတ္တဝါတွေဟာ vertebrates ကြောရွရှိသတ္တဝါတွေဖြစ်တယ် scaly skin เนาะ scaly skin skill ကနေလိုက် skill ဆိုတော့အကြီးကုန်အဲ့တော့အကြီးကုန်ထူတဲ့အရေရေပြားတွေရှိတယ်တချို့တွေက limbless ဆိုတော့ limb ဆိုတာခြေလက်เนาะခြေလက်မရှိဘူးဥပမာပြင်မွေပေါ့เนาะမွေဆိုရင်ခြေလက်မရှိကဲနောက်တစ်ခုကကျတော့ legs အကုန်လုံးဟာဥတယ်အဲ့ဒီဥတွေအားလုံးကလည်း with shell ဆိုတော့ဗာလေအခွန်ပါတယ်အဲ့တော့ဒီတစ်ချက်ဟာစသုံးတော့ပြီးသွားတယ် amphibian နဲ့နှိုင်းရှင်ကြည့်နော်နှိုင်းရှည်ကြည့်လိုက်မြင်ဆိုဆိုရင် amphibian ကဥတယ်ဒါပေမဲ့သူတို့ရဲ့ဥက shell လို့ခေါ်တဲ့အခွန်မဟုတ်ဘဲနဲ့ကြည်ချွဲကြည်ချွဲနဲ့ဟုတ်မလားကြောက်ကြောလိုမျိုးနော်အဲ့လိုပစ္စည်းနဲ့သူကအဲ့ဒီရေနားမှာရှိတဲ့ပစ္စည်းတွေနားမှာကပ်ပြီးတော့ထားခဲ့တာအဲ့တော့မင်းအဲ့ဒါကိုကြည့်လိုက်ချင်းရမြင် amphibian နဲ့ reptile နဲ့ဘယ်သူကပို့ပြီးတော့အဆင့်ပို့မြင့်လဲဆိုတာစဉ်းစားကြည့်နော်အဲ့တော့ reptile ရဲ့ဥကနော် reptile တွေကသူတို့ဥတဲ့ခါမှာအထင်းထဲကအကောင်လေးကိုကာဝယ်ဖို့အတွက်သူတို့ရဲ့ဥမှာအခွန် shell အခွန်ရှိတယ်
ဟုတ်ပြီနော်တခါ lungs present အဆုတ်ရှိတယ်ကဲတခါသူတို့ဒီလေ point kilo တမ်းမိပတ်ဝန်းကျင်အခြေအနေကိုလိုက်ပြီးတော့ခန္ဓာကိုယ်ဘူးချိန်ပြောင်းလဲတယ်အဲ့တော့ example အဖြစ် lizards ပုတ်တင်ညိုအုပ်စု snake နော် snakes ရောပါလဲမွေတွေ turtle ဘာတွေလဲလိတ်တွေပြီးဒီကမှာ crocodile လို့ခေါ်တဲ့ဘာတွေလဲမိချောင်းအုပ်စုတွေကျမဒီမှာတမင်တက်တက်ဗီဒီယိုလေးတစ်ခုထည့်ထားပေးတယ်အဲ့တော့ဒီဗီဒီယိုကဘာပြတာလဲဆိုတော့အိန္ဒိယရဲ့เนาะပင်လယ်ခန်းခြေတစ်ခုမှာအခုချိန်မှာအရန်ရှားပါးသွားပြီဖြစ်တဲ့ green turtle လို့ခေါ်တဲ့เนาะအစိမ်းရောင် turtle တွေပေါ့เนาะအဲ့အစိမ်းရောင် turtle တွေကုန်းပေါ်တက်လာပြီးတော့เนาะတီတဲတောင်ပြင်ကြီးမှာဥတီဥချတယ်ဆိုတဲ့ဟာကိုပြတာကဲဒီတစ်ခုကတော့เนาะ birds တွေเนาะကင်တီရဲ့ characteristics ကိုကြည့်အောင်အဲ့တော့ညက်တီဟာတဲ့ vertebrate ကြောရုပ်ရှိသတ္တဝါတွေဖြစ်တယ်ပြီးတော့သူတို့မှာ feather ဆိုတာညက်မွေးညက်တောက်เนาะဒါဒီဆိုရင် feathers လို့ခေါ်မယ်ဟုတ်ပြီเนาะ and beak ready ပဲကနှုတ်သီးအဲ့တော့မင်းတို့အခုဒီမှာဆိုရင်ဒါဒင်ကြီးညက်တွေ့တယ်เนาะသူ့မှာနှုတ်သီးရှိမယ်ဒီမှာလည်းတွေ့တယ်ဒါလည်းဒင်ကြီးညက်ပဲနှုတ်သီးတွေရှိမယ်အဲ့တော့သူတို့ဟာ feather အမွေးအတောင်နေနဲ့နော်တော့တခါ big ဆိုတာပါလေနှုတ်သီးရှိတဲ့ကြောရုပ်ရှိသတ္တဝါတွေဖြစ်တယ် four limbs limbs ဆိုတာခြေလက်ရှိက fore four ဆိုရည်တွေပဲအရှိရှိပဲအဲ့တော့ four limbs ဆိုရည်တွေပဲရှိလက်နှစ်ဖက်နော်အဲ့တော့ရှိလက်နှစ်ဖက်ဟာ have become wings for flight ပြန်တန်းရန်အတွက်အတောင်ပံများဖြစ်နေကြတယ်ဆိုတော့ဒီဥစ္စာသူ့ရဲ့ရှိလက်ပေါ့နော်အဲ့တော့ဒါတွေကနောက်ချီတော့နှစ်ချောင်းဒါရှိလက်ဒီမှာရှိလက်ဟုတ်ပြီနော် four limbs အဲ့တော့ four limbs ဒီဟာတဲ့ have become wing အတောင်ပံဖြစ်သွားကြတယ်ဘာလို့ဖို့လဲပြန်တန်းဖို့ကဲပြီးတဲ့ခါမှာ lay eggs with hard shell နော်မာရစ်အခွန်ကြီးရှိတဲ့နော်ဥတွေလည်းဥကြတယ်တက lungs present အဆုတ်ရှိတယ်ဟောဒီမှာကြတော့ point kilo မဟုတ်တော့ဘူးနော်စလုံးတည်ဖြစ်သွားပြီ homeothermic HOMOဟိုမိုဆိုတာစိတ်တူညီသောဟုတ်ပြီနော်ဟိုမီယိုသမစ်ဆိုတဲ့ဒီပဲကဘယ်အချိန်ဘယ်အခါမှာပဲတိုင်းတိုင်းနော်အပြင်ဘက်ပတ်ဝန်းကျင်ပူချိန်တာပဲဖြစ်ဖြစ်အပြင်ဘက်ကပတ်ဝန်းကျင်တာအေးနေတာပဲဖြစ်ဖြစ်နော်ဘယ်အချိန်မှာပဲတိုင်းတိုင်းဒီတတဝါရီရဲ့ body temperature ဟာဟိုမိုတသမတ်တည်းရှိနေတယ်ဆိုရင်ဘာလို့ခေါ်လဲဟိုမီယိုသမစ်လို့ခေါ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ example ကတော့ညှက်တည်ပေးထားတယ်တဲ့ဒီဥစ္စာကတော့နောက်ဆုံးအုပ်စုဖြစ်တဲ့ mammal เนาะနှုတ်တိမ်သတ္တဝါတွေဖြစ်တယ်အဲ့တော့သူတို့ဟာကြောရုပ်ရှိသတ္တဝါတွေအားလုံးနဲ့မှာအဆင့်အမြင့်ဆုံးเนาะတိဆောက်ပုံအဆင့်မြင့်ဆုံးကြောရုပ်သတ္တဝါတွေဖြစ်တယ်ကဲအဲ့တော့ကြည့်ကြည့်အောင် vertebrates with hair hair အဲ့တော့အမွှေးတွေရှိတဲ့ကြောရုပ်ရှိသတ္တဝါတွေဖြစ်တယ်ကဲပြီးတဲ့အခါမှာဒီပုံကိုကြည့်လိုက်ရအောင်ဒါကိုဝင်ဆောင်အမျိုးသမီးပုံဟာเนาะအမျိုးသမီးကသူ့ရဲ့တအိမ်ထဲမှာနော်သူ့ရဲ့ဒါသူ့ရဲ့ဒတိသားနော်အဲ့ဒီဒတိသားလေးကဒီမှာမင်းတို့မြင်နေတယ်မဲချက်ကျိုးနေဒီဥစ္စာက placenta နော် placenta ဆိုတာက
ဘာမလို့အချင်းလို့ပြန်ထားတယ်အဲ့တော့ဒီအချင်းနဲ့ခလေးကိုခလေးကနေပြီးတော့ချက်ကျိုးနဲ့ဘာလို့ထားလဲဆက်ထားတယ်အဲ့တော့ဒီ placenta ရဲ့တာဝန်ရံဘာလို့တလဲဆိုတော့မိခင်စီကနေပြီးတော့အာဟာရတွေကိုချက်ကျိုးကနေတဆင့်ကလေးစီကိုပို့ပေးတယ်เนาะတစ်ချိန်တည်းမှာပဲကလေးကလည်းသူ့ခန္ဓာကိုယ်ရဲ့ကနေပြီးတော့ဒီ embryo ကလည်းเนาะဒီဒေသကလည်းသူ့ရဲ့ခန္ဓာကိုယ်ကနေထွက်တဲ့အညစ်ကြေးတွေကိုချက်ကျိုးကနေတဆင့် placenta ကိုပြန်ပို့ပေးတယ်အဲ့ placenta ဟာเนาะဒီကလေးအတွက်เนาะဘိုက်ထဲမှာရှိနေတဲ့ကိုဝင်ဆောင်မိခင်ရဲ့ဘိုက်ထဲမှာရှိတဲ့ကလေးအတွက်မရှိမဖြစ်အရေးကြီးတယ်ပစ္စည်းတခုเนาะပြီးတော့မွေးလာတဲ့ကလေးကိုတဲ့ memory gland လို့ခေါ်တဲ့အတန်းတွေပြန်နှောက်အောင်เนาะ memory gland memory gland လို့ခေါ်တဲ့နှုတ်ရည်ပြုတ် gland ကထွက်တဲ့နှုတ်ရည်နဲ့ကလေးငယ်ကိုဘာဖြစ်လဲတိုက်ကြွေးတယ်ကဲပြီးတဲ့အခါမှာ different types of teeth တွားလဲအမျိုးမျိုးရှိကြတယ်အဲ့တော့တွား၄မျိုးရှိတယ် incisor ရှိတွား canine ဆွေတွား premolar ရှိအန်တွားမောလာအန်သွာဒီဥစ္စာကလူတယောက်ရဲ့သွားနော်လူတယောက်ရဲ့သွားပဲဒါတွေက incisor canine စသဖြင့်ပြီးထားတာဖြစ်တယ်ဆိုတော့ကိုယ်ကနေကိုနော်လေ့လာကြည့်ပါကဲပြီးတဲ့အခါမှာ lungs အဆုတ်တွေလည်းရှိတယ်ပြီးတော့ diaphragm ဟုတ်ပြီ diaphragm ဆိုတဲ့ဥစ္စာဘာလဲလို့ပြောမယ် diaphragm ဟာကြွက်သားပြားကြီးနော်ကြွက်သားပြားကြီးကဘယ်မှာရှိတဲ့ကြွက်သားပြားလဲဆိုတော့ဒါကကိုယ်ကိုပဲကြည့်အောင်ဒါကရင်ဘတ်ဒီဥစ္စာက1 byte เนาะဒီဘက်မှာရင် byte ဒီဟာက1 byte အဲ့တော့ရင် byte နဲ့1 byte ကိုเนาะခလေကောင်မှာခြားပြီးထားတဲ့ဒီကြွက်သားပြားကြီးကိုဘာလို့ခေါ်လဲ diaphragm လို့ခေါ်တယ်အဲ့တော့သူကကြွက်သားပြားဖြစ်တဲ့အတွက်ကျုံလို့ရတယ်เนาะကြွက်သားပြားဆိုတော့ကြွက်သားဆိုတော့ရှုံကျုံမယ်ကျုံပြီးပြန်လျှော့မယ်ကျုံမယ်လျှော့မယ်အဲ့ဒီလိုလှုပ်ခြင်းအပြင် diaphragm ဟာတဲ့เนาะအခုဒီမှာကြည့်ခုံးလို့လည်းရတယ်အောက်ကိုပြန်ပြီးတော့ပြချလို့လည်းရတယ်အဲ့တော့ပြန်ပြောမယ် diaphragm ကခုံးတက်လို့လည်းရတယ်ပြန်ပြီးတော့အောက်ပြန်ချလို့လည်းရတယ်ဘာကြောင့်လဲ diaphragm ဟာကြွက်သားပြားမဟုတ်လို့ကဲအဲ့တော့ဘယ်လိုလုပ်လဲဆိုတော့ diaphragm ကြွက်သားကိုကျုံလိုက်ရင် diaphragm ကအောက်ကိုပြားသွားတယ်အောက်ကိုပြားသွားလို့ရှိရင်နှာခေါင်းကနေပြီးတော့အဆုတ်ထဲကိုလေတွေဝင်လာတယ်အဲ့တော့အသက်ကိုရှူသွင်းတာပေါ့နော်ကဲဒီကဒီပုံမှာကြည့်ကျုံထားတဲ့ diaphragm ကပြန်လဲလျှော့လိုက်ဟောပြားရံကနေအပုပ်ပြန်ခုံးတက်သွားတယ်အဲ့ဒီတော့ဒီအဆုတ်ထဲမှာရှိတဲ့လေတွေကိုညှင့်လိုက်သလိုဖြစ်သွားပြီးတော့လေဟာအပြင်ဘက်ကိုဘာဖြစ်လဲထွက်သွားမယ်ကဲအဲ့ဒါကအသက်ရှူထုတ်ခြင်းအဲ့တော့အသက်ရှူသွင်းတာအသက်ရှူထုတ်တာအားလုံးကိုဘယ်သူကနေအဓိကထားလုပ်သွားလဲ diaphragm ကနေလုပ်သွားတယ်အဲ့တော့ဒီမှာကြည့်မယ် have lungs အဆုတ်တွေရှိမယ်ပြီးတော့ diaphragm ပြန်နှောက်ထောင်းတော့ diaphragm ဆိုတာဘာမှလို့ရင်ပိုင်းနဲ့ဝမ်းပိုင်းကိုခြားထားတဲ့ကြွက်သားလို့ပြန်ထားတယ်ကဲပြီးတဲ့အခါမှာငှက်တီလို့ပဲ homeothermic homeothermic ဆိုတာပြန်ပြောမယ်ပတ်ဝန်းကျင်အခြေအနေပူရင်ခန္ဓာကိုယ်အပူချိန်ကလည်းမပြောင်းလဲဘူးအဲ့ဒီလိုပဲအေးလို့ရှိရင်လည်းခန္ဓာကိုယ်ပူချိန်လိုက်ပြီးတော့မပြောင်းလေဘူးเนาะအဲ့တော့ခန္ဓာကိုယ်ရဲ့အပူချိန်ဟာတသမတ်သေးရှိတယ်ဒါကိုသွေးနွေးတဒဝါလို့ခေါ်တယ် example တွေကတော့ကွာမင်းတို့ပတ်ဝန်းကျင်မှာရှိတဲ့နှုတ်တိုက်တဒဝါတွေအကုန်ပြီးလို့ရတယ်ဟဲ့လားဒီမှာကျတော့ cats dogs human ပြီးထားတယ်ကဲဒါဆိုရင်เนาะဒီ characteristics တွေကို fish ကနေစပြီးတော့ mammal တိ characteristics တွေကိုတီးကြစီတီးကြစီပုံလေးရင်းနဲ့ဆရာမရှင်းပြပြီးသွားပြီဟုတ်ပြီနော်ကဲဒါဆိုရင်နောက်ဆာမျက်နှာနောက်ဆုံးဆာမျက်နှာမှာဘာရှိလဲကြည့်လိုက်အောင်ကဲဒါကတော့ဒီ chapter ရဲ့နောက်ဆုံးဆာမျက်နှာဖြစ်ပြီးတော့ဆရာမဒီ characteristics နော်တအားလုံးကိုမင်းတို့ကြည့်ရလွယ်အောင်နောက်ပြီးတော့လည်းမြင်လင်းမြင်တိုင်အောင်ဆိုပြီးတော့ဒီလိုမျိုးနှိုင်းရှင်ဇာတ်လေးနဲ့လုပ်ပြီးထားတယ် fishes ကနေပြီးတော့ mammal တိနော်ဆရာမတို့ဒီမှာအခက်တစ်ကိုပဲအဆုံးသတ်လိုက်ကြမယ်နောက်တစ်ချိန်ကျရင်အခန်း1 chapter 2ကိုစတင်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်